ဇလန်ကောင်းများကိုအစင်စိုက်တိကျစွာအပေးနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။ဒီနေ့ဒီမှာဆိုရင်တော့ညီမအား2023ခုနှစ်မှာထွက်ရှိထားတဲ့အိန္ဒိယဇက္ကာလီတကားနဲ့မိတ်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီဇက္ကာလီကအိန္ဒိယရေးဇက္ကာလီဖြစ်ပါတယ်။ဒီဇက္ကာလီမှာတော့အဓိကသရုပ်ဆောင်နေမင်းသားတက်လက်နဲ့အပြိုင်မင်းသမီးနှစ်လက်ပါဝင်มาဖြစ်ပါတယ်။ဇာတ်လမ်းလေးကိုတင်ဆက်ပေးသွားပါမယ်။ဒီဇက္ကာရဲမှာမင်းသားရဲ့မရက်ကြီးနေရာကနေပါဝင်သရုပ်ဆောင်ထားတဲ့မျိုးသမီးကတော့တာဖွားမိရက်ရှားဝန်ပေါ့နော်။ သူကအလौလုတဲ့နေရာမှာအယံကိုတော်တယ်ပြီးတော့ထမျက်တယ်ပြက်သားတယ်အဲ့ဒီတကြောင်မလို့လူနာရဲ့ချစ်ခင်အာကိုချင်းကိုလည်းခံရတယ်ဒါပေမဲ့တာဖွားမီရဲ့ဆံဝန်းဖြစ်တာကြောင့်ကိုဝင်ဖျက်ချခြင်းဓာတွေကိုဝင်နဲ့ပတ်သက်တဲ့ case တွေအများကြီးကိုရင်ဆိုင်ရလာတော့ရှိရဲပေါ့နော်ဇလံကောင်းစင်လေးကအတိုင်းပဲမင်းသမီးကတောက်ကြနေညနေခင်းသူအလုတ်တွေပြီးတဲ့ချိန်မှာအိမ်ကိုပြန်နေအဲ့ဒါပြီးတော့သူ့ရဲ့အမျိုးသားစီကိုဖုန်းလန်းဆက်တယ်ပေါ့နော် သူရဲ့အမျိုးသားလောက်တူတာတော့ခီးတက်ခုသွားမဲဆိုတဲ့အကြောင်းပြချက်နဲ့မိမစီကနေထွက်လာတာပေါ့เนาะအဲ့တော့ပြီးတော့အဲ့ဒီအမျိုးသားတူမဟုတ်တာလောက်တာကိုတွေ့မှာဆိုတော့ driver ကိုလည်းလမ်းမှာခရေကအိမ်ပြန်ခိုင်းလိုက်တယ်ကားကိုသူကိုယ်တိုင်ပဲတယောက်တည်းမောင်းလာရတယ်ပေါ့เนาะပြီးတော့လမ်းခွနဲ့တနေရာရောက်လာကြတော့တစုံတရာကိုစောင့်နေခဲ့တာပေါ့အဲ့ဒါကဘာတူလဲဆိုတော့သူမိမမတီးအောင်ဖောက်ပြန်နေတဲ့နောက်ထပ်ကောင်မလေးတယောက်ဖြစ်နေတာပေါ့เนาะ DAO မရဲ့ကြီးရတော့လုံးဝမသိဘူးသူရဲ့ယောက်ျားကလိုကိစားနဲ့ခရီးသွားတယ်လို့ပဲသိထားတာပေါ့အသက်ကြီးကြီးဘိုးတော်ကြီးတွေအရက်ကောင်မလေးငငယ်လေးတွေဆိုရင်ပို့ပြီးတော့နှစ်သက်တတ်တဲ့သဘောမှရှိရဲ့ပေါ့ဒါမဲ့ဒီဇာကာတဲမှာတော့ဒီအမျိုးသားကောင်မလေးငငယ်လေးမလို့နှစ်သက်တယ်ဆိုတာထက် तू ရဲ့မိန်းမစီကမရနိုင်တဲ့အရာတခုကိုဒီမင်းကလေးစီကရနေတယ်လို့ तू ကယုံကြည်ထားတာပေါ့အဲ့ဒါကဘာလဲဆိုတော့ तू ရဲ့အမျိုးသမီးကခလေးမမွေပေးနိုင်ဘူးပေါ့နော် तू ကခလေးအရမ်းလူချင်တယ်ဒါပေမဲ့မိန်းမကခလေးမမွေပေးနိုင်တဲ့အတွက်နောက်ထပ်မိန်းမတယောက်နဲ့ပတ်သက်နေတာပေါ့ဒီကောင်မလေးကကြာတော့ပတ်သက်မရှိတဲ့မိသားစုကလာတာ तू ကဘဝမပြေဆုံးဘူးပေါ့နော်ဒါပေမဲ့ तू ကဒီအဖိုးကြီးရောတကယ်တော့ချစ်ရှာတယ်ပေါ့ အဲ့ဒါနဲ့သူတို့နှစ်ယောက်ကလွတ်လွတ်လပ်လပ်ပြပြပါပါအတူတူနေဖို့အတွက်အပန်းဖြေခရီးထွက်လာကြတယ်ပေါ့သူတို့နှစ်ယောက်ကဒီလိုမျိုးမကြခနာခရီးထွက်လို့ရှိတယ်ခရီးထွက်ပြီးတော့အတူတူနေကြတယ်ပေါ့နော်ဒီကောင်းမလေးကတော့ငဲလဲငဲလဲတွဲလဲတွဲတယ်ဆိုတော့အဖိုးကြီးရဲ့အကြိုင်တော်ပို့ပြီးလိုက်နိုင်မယ်လို့ထင်နေအဲအဲ့ဒါပြီးတော့သူကအဖိုးကြီးကိုလည်းရစ်တယ်ပေါ့နော်သူ့ရဲ့မြရဲ့ကြီးကိုအရင်ချစ်တာလားပေါ့အဲ့တော့ဘိုးတော်ကလည်းအိမ်အောင်သက်20ရွယ်တွင်မှသူ့ကိုတော့တကယ်ကိုချစ်ခဲ့တယ်ဆိုပြီးတော့ဖြေလိုက်တယ်ပေါ့နော် အဲ့ဒ şey um> um ါန um ဲ့ကောင်မလေးကစိတ်ကောက်တော့တာပေါ့ကောင်မလေးကစိတ်ကောက်လိုက်ဘိုးတော်ကြီးကခြော်လိုက်နေဟုတ်တော့ဟုတ်နေတာပေါ့လေအဲ့ဒါနဲ့ဘိုးတော်ကြီးကကားထဲမာတဲ့ချီီလူ့ဘောအတွက်ပြင်ဆင်နေပေါ့နော်ဒါပေမဲ့ကောင်မလေးကလုံ့ဝအလိုအလျောက်မခံမင်းနဲ့ဓာတ်ပုံရိုက်မယ်ဆိုပြီးတော့ပြင်ဖို့ထွက်သွားတယ်ပေါ့အဲ့ဒါနဲ့ဒီမျိုးသားကလည်းနောက်ကနေလိုက်ပြီးကောင်မလေးကိုလိုက်ဆွဲတယ်ပေါ့နော် သူတို့နှစ်ယောက်အလာတပ်ပုံတွေအများကြီးရိုက်ကြတယ်။နောက်ပြီးတော့ကောင်မလေးကိုလည်းတပ်ပုံတွေအများကြီးရိုက်ပေးတယ်ပေါ့နော်။အဲ့ဒါပြီးတော့သူတို့နှစ်ယောက်ကလူသူမหนีတဲ့တောတောင်တွေอ่ะအိမ်လေးတိမ်ကိုသွားကြတယ်ပေါ့။တကယ်တော့အဲ့ဒီအိမ်อ่ะဒီအမျိုးသားရဲ့မယားကြီးပိုင်တဲ့အိမ်ပေါ့နော်။ ဒီမှာအိမ့်တန်ရှိရုပ်ပုံနဲ့အိမ့်ဆောင်လုပ်နေရတယ်။ဂိုဝင်ဆိုတဲ့လူတစ်ယောက်တော့ရှိတယ်။သူကတော့ဒီအမျိုးသားအနေနဲ့ကောင်မလေးကိုခေါ်လာတာကိုတိတ်တဘောမကြဘူးပေါ့နော်။ဒါပေမဲ့လည်းအလို့သမားဆိုတော့လေဘာမှပြောပိုင်ခွင့်မရှိဘူးပေါ့။ဒီမှာဆူရင်ရီနူးကသူ့ရဲ့အမေစီကိုဖုန်းဆက်နေတာပေါ့နော်။သူတို့ရောက်နေတဲ့အိမ်ကလိုင်းမကောင်းတဲ့ခါကြတော့ဒီအိမ်အပေါ်တက်ကနေတက်ပြီးတော့ပြောရတာပေါ့နော်။မိုးရီကလည်းတစ်ချိန်လုံးយွာနေတဲ့ခါကြတော့အိမ်ရဲ့တအိမ်လုံးမှာတော့မိုးရီတွေကနေရတိုင်းမှာွှဲနေရပေါ့။ နေရူအဖုံးပြိုးပြီးတော့ပြန်ဆင်းလာတယ်ပြီးတော့သူ့ရဲ့ချစ်သူနာမှာကတ်ပြီးတော့ချွဲတော့တာပေါ့နော်အဲ့လာပြီးတော့ရန်စီကပတ်စံနေနေလောက်ကြီးပါဆိုပြီးအကူကြီးတောင်းလိုက်တယ်သူ့ရဲ့အမေကတော်တော်ခက်ခဲနေတာနေရူကအမေကိုပြန်ပြီးထောက်ပံ့ကျင်းတာပေါ့နော်အဲ့မှာဒီဘိုးတော်ကလည်းမိခင်တေတာကိုဖွင့်ပြီးတော့ဒီနေရာပတ်စံနေကုံလုံးကမြင်းအပိုင်းပဲဆိုပြီးတော့ပြောလိုက်တာပေါ့နော် ဒီမှာဆိုရင်တော့မင်းသမီးရအိမ်မှာပေါ့เนาะညစာစားနေနေတဲ့တဲ့င်းထဲမှာမိုးရီအရန်ချွာပြီးတော့သူယောက် जा သွားတဲ့ဆီမှာရေဒီလဲជីနေရဆိုတော့သူကတိသွားပေါ့အဲ့တော့သူ့ရဲ့ယောက် जा ကိုစိတ်ပူနေရပေါ့เนาะဒါပေမဲ့ဒီဘက်မှာတော့ RAM ကနောက်ထပ်အငယ်ကောင်ကလေးနဲ့တာယာနေရပေါ့เนาะဒီမှာနေရူကဆာပရိုက်စ်တစ်ခုပြောလိုက်တယ်အဲ့ဒါကဘာလဲဆိုတော့သူ့မှာ RAM နဲ့ရတဲ့ကိုဝင်ရှိနေပြီလို့ပုံမှန်လေးပြောလိုက်တယ် အဲ့ဒီမှာရမ်ကအယမ်းပျော်သွားတာပေါ့နော်။ဘာဖြစ်လို့လဲဆိုတော့ तू အလိုကျဆုံးစုကိုရတာ။ तू ကကလေးအယမ်းလို့ချင်းနေ။ဒါမဲ့သူ့ရဲ့မိမှာကလေးမွေးမပေးနိုင်ဘူး။အဲ့ဒီအတွက်ကြောင့်မလို့နောက်တစ်ယောက်ထားတယ်။နောက်တစ်ယောက်မှတကယ်ကိုကိုဝင်ရှိလာခဲ့တဲ့ပေါ့။အဲ့ဒီအတွက် तू ကအယမ်းပျော်သွားတယ်ပေါ့နော်။သူတို့နှစ်ယောက်ပြောနေကြတဲ့စကားကိုအိမ်ဆောင်ကလည်းကြားသွားတာပေါ့။ तू ကတော့သဘောမကြဘူးကွာ။ဘလို့ပဲကိုဝင်ရှိနေပါစေမရင်ငယ်ရမရင်ငယ်ပဲဖြစ်တဲ့အတွက်ကြောင့်မလို့သဘောမကြဘူးပေါ့နော်။ ဒါမဲ့ ran ကတော့အရန်ပျော်နေတော့အိမ်ဆောင် govin ကိုခေါ်ပြီးပေါ້ມုပ်တွားဝဲခိုင်းနေပေါ့နော်မျိုးတဲထီတွားပြီးတော့သူစားနေကြပေါ້ມုပ်နေလောက်ခဲ့ပါဆိုပြီးတော့ govin ကိုခိုင်းလိုက်တယ်ဒါမဲ့အချိန်ကလည်းအရန်နောက်ကျနေပြီမိုးရေကလည်းရွာနေရဲ့အဲ့တော့ govin ကမတွားခြင်းပေါ့နော်ဒါမဲ့ ran ကဘာမှမမြင်တော့သူကအရန်ပျော်နေရဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့မိန်းကလေးကိုလည်းအစားတော့ကောင်းနေကြွေးခြင်းနေအဲ့ဒီအတွက်ကြောင့်မလို့ govin ကိုအတင်းလှုပ်လိုက်တယ်ပေါ့နော်အဲ့တော့ govin လည်းထွက်သွားလိုက်ရတယ် အဲ့ဒီမှာလေသူတို့နှစ်ယောက်တည်းကြံခဲ့ကြတာပေါ့နှစ်ယောက်တည်းကြံခဲ့တဲ့အချိန်မှာတော့ဏီရူကသူတောင်းဆိုချင်တာတွေကိုတလက်ဆက်တောင်းဆိုတော့လေအဲ့အရာတွေကဘာတွေလဲဆိုတော့ပထမမိန်းမနဲ့ကြွားရှင်းပြီးပို့နောက်ပြီးသူ့ကိုလက်ထပ်ဖို့အတွက်တောင်းဆိုလိုက်တဲ့ပေါ့ရန်အနေနဲ့တော့နည်းနည်းလေးခက်ခဲတဲ့ကိစ္စဖြစ်နေတယ်ဘာဖြစ်လို့လဲဆိုတော့သူကမယက်ကြီးကိုလည်းတကယ်ချစ်တယ်မယက်ကြီးနဲ့ပုံမှန်ဘဝကိုလည်းဖျက်ဆီးချင်တယ်ဒါမဲ့မယင်ငယ်နဲ့မွေးလာမယ့်ကလေးကိုလည်းအစဉ်ပြောင်းထားပေးမယ်ဆိုပြီးတော့ပြောတယ်ပေါ့နော် ဒါပေမဲ့နေရူကလုံးဝလက်မခံဘူးမရဲကြီးကို꽈ပြီးတော့သူ့ကိုယ်ပဲတရားဝင်မရားနေနဲ့လက်ထက်ရမယ်ဆိုပြီးတော့တောင်းဆိုလိုက်တယ်။ရန်အားအစကတော့သဘောမတူဘူးပေါ့နော်သူ့အနေနဲ့အနည်း20ကြော်ပေါင်းလာတယ်သူ့ရဲ့ဇနီးကို꽈ရှင်းဖို့ဆိုတာနင်းနေတော့ခက်ခဲတာပေါ့ဒါပေမဲ့နေရူကလည်းအကြက်ကင်တယ်။သူတောင်းဆိုတာတွေကိုဒါမလိုက်ရောဘူးဆိုရင်ဒီကလေးကိုဖျက်ချပြမယ်ဆိုပြီးတော့အကြက်ကင်လိုက်တယ်။နောက်ဆုံးမှတော့ရန်လည်းသဘောတူလိုက်ရတာပေါ့နော် ဘာဖြစ <im> ်လို့လဲဆိုတော့ तू ကခလီအယမ်းလိုချင်နေတာဆိုတော့လေနေရူးဖြစ်ချင်တဲ့မြတ်အကုန်လုံးလောက်ပေးမယ်လို့ကတိပေးလိုက်တယ်။သူ့ရဲ့ဇနီးကိုဖွင့်ပြောပြီးတော့ qualification အကြဆောက်လဲစီစဉ်ပေးလို့ပြောလိုက်တယ်ပေါ့နော်။အဲ့တော့မှနေရူးကလည်းအယမ်းကိုပျော်သွားတယ်ပေါ့။ဘာဖြစ်လို့လဲဆိုတော့ तू ကဒီဖိုးယူတကယ်တရားဝင်ရမှသူ့ရဲ့ပိုင်ဆိုင်ခွင့်နေရောသူတဘွားလုံးအေးချမ်းဖို့အတွက်ကအစဉ်ပြေမှာဆိုတော့ तू ကတရားဝင်လက်ထပ်ဖို့ပဲပြောတာပေါ့နော်။အဲ့ဒီအချိန်မှာပဲမယက်ကြီးဆီကဖုန်းလာတယ်ပေါ့။ ไอ้เฉยมานีรูอ่ะตรุเนี่ยอยากเกိษาတွေကိုပြောလိုက်ဖို့အတွက်အချက်ခြိုင်နေပေါ့เนาะမပြောလို့ရှိရင်ပကံနေကိုရိုက်ခွဲပြင်မဲ့ဆိုပြီးတော့ပကံနေတစ်ချက်ပြီးတစ်ချက်ကိုခွဲပြတဲ့ ran ကတော့ជីကောင်နဲ့พาထေးပြီးတော့ပြောလိုက်တယ်ပေါ့เนาะအဲ့လာပြီးတော့ตรุเนี่ยอยากကမိုးရီတဲမှာရှောက်ပြေးပြီးတော့စောကြတယ်ตรุเนี่ยอยากကလည်းအပျော်ခီးထွက်လာတာဆိုတော့ပျော်ဖို့အတွက်ကိုပဲခေါင်းထဲရောက်နေတာပေါ့เนาะ မွေးရေထဲမှာပက်ပြေးပြီးဆော့တယ်ပေါ့နော်ဏီရူကသူတို့ကျင်နာရီကိုမပေးရင်အိတ်ခန်းထဲကိုပြန်မလာဘူးဆိုပြီးတော့မွေးရေထဲမှာထွက်ပြေးတယ်။အဲဒီတော့ရမ်ကနောက်ကနေလိုက်ဖမ်းတယ်ပေါ့နော်။အဲဒီမှာအစိုးအားဏီရူဖုံးပြောတဲ့အပေါ်တက်ကိုယောက်သွားတယ်။အဲဒီအချိန်မှာတော့ရမ်ကဖမ်းမိသွားတယ်ပေါ့နော်။နှစ်ယောက်သားကလူကြည်စဲနေတော့မှပဲမထင်မှတ်ဘဲနဲ့ရမ်ကအပေါ်တက်ကနေပက်လက်လှန်ပြီးတော့အောက်ထက်တီကိုပြုတ်ကျသွားခဲ့တယ်ပေါ့နော်။ အဲ့ဒီအချိန်မှာနေရူကလည်းဘာလို့ရမှန်းမသိဘူးဖြစ်သွားတယ်။အဲ့ဒါပြီးတော့ရန်စီကိုအပြေးသွွားတယ်။အပြေးသွွားတဲ့အချိန်မှာတော့ခေါင်းမာလေးသွေးတွေကအယန်းထွက်နေပြီးခြေောက်ကလည်းကျိုးသွားတဲ့အခြေအနေဖြစ်နေရဲ့။ရန်ကလုံးဝမလှုပ်နိုင်တော့ဘူး။နေရူကလည်းဘာလို့ရမှန်းမသိဘူး။အဲ့ဒီအချိန်မှာရန်ကအိဆောင်းကိုဝင်ကိုဖုန်းခေါ်ဖို့ပြောတယ်။ဖုန်းကခေါ်တယ်ဒါပေမဲ့ဖုန်းလိုင်းကအယန်းပြတ်နေတဲ့အတွက်ကြောင့်ဘလို့လုံးဝမဝင်ဘူး။ နောက်ပြီးတော့ run က ambulance ကကိုလမ်းခေါ်ဖို့အတွက်လည်းပြောတယ်။ဒါပေမဲ့ ambulance ကကိုလည်းခေါ်လို့မရဘူး။အဓိကကဖုန်းလိုင်းတွေကပြတ်နေတော့ဘယ်ဖုန်းကမှခေါ်လို့မရတဲ့အခြေအနေဖြစ်နေရပါတော့။နေရူးတယောက်ကလည်းပြပြသလဲတွေဖြစ်နေရပါတော့။ဘာလို့လို့ပါ gain ရမှန်းမသိ။သူတယောက်ထဲကလည်းဖြစ်နေတယ်။မိုးတွေကလည်းအ ян ဂျွာနေတယ်။ကားလည်းမရှိဘူး။ဘာလို့လို့ပါ gain ရမှန်းမသိဖြစ်နေရပါတော့။ နေရူကလည်းသူ့ကိုယ်တိုင်ပါလောကမှာမနဲ့မ ती ဘူးဘသူ့ကိုအကူညီတောင်းရမှန်းလည်းမသိဘူးသူတို့ရောက်နေတဲ့နေရာကလည်းလူသူအရန်ဝေးတဲ့နေရာကိုရောက်နေတာဘသူ့စီရမှာလဲအကူညီတောင်းလို့မရဘူးပေါ့နော်နောက်ပိုင်းရောက်တော့ရန်ကတဒိလိလစ်သွားတယ်ခေါ်လို့ကိုမရတော့ဘူးပေါ့နော်သွေးတွေကလည်းအရန်ထွက်နေတယ်အဲ့ဒီမှာနေရူကသူ့လုံတက်တဲ့လောက်လေးပေါ့နော်ရေခဲတတားတွေကရေခဲတွေကိုယူပြီးတော့ရန်ရဲ့ခေါင်းအောင်မှာထားပေးတယ်ပေါ့အဓိကကသူကခဲပြီးတော့လောလောဆယ်သွေးတိတ်သွားစေခြင်းတဲ့သဘောပေါ့နော် ဒါပေမဲ့အကူကြီးကလည်းဘယ်မှမရတဲ့အစုံနေရူးကမလုံးစရာတခုပဲရှိတော့တယ်အဲ့ဒါဘာလဲဆိုတော့ရိုင်းရဲ့ဇနီးလာတာစီကိုဖုန်းခေါ်တာပေါ့အဲ့တော့သူလဲဘာမှမလုံးတက်တဲ့အစုံရိုင်းရဲ့ဇနီးစီကိုဖုန်းခေါ်လိုက်ရတယ်ပေါ့နော်နေရူးကလာတာဖုန်းဆက်လာတဲ့အချိန်မှာတော့ချက်ချင်းဖုန်းမကင်နိုင်ဘူးသူဘာလုပ်ရမှန်းမသိဘူးပေါ့နော်ဖုန်းဝင်လိုက်လို့ရှိရင်လေသူတို့နှစ်ယောက်ရဲ့အကြောင်းကိုမရက်ကြီးကအကုန်သိသွားမယ်မပြောပြရင်လေရိုင်းသေတော့မယ်ပေါ့နော်အဲ့တော့နောက်ဆုံးမှသူဖုန်းဝင်လိုက်တယ် လာပြီးတော့ဖြစ်ချောင်းကုံစင်းကုံလုံးကိုပြောပြလိုက်တယ်ပေါ့နော်လတာကအစတော့သူအရမ်းအံ့အောနေတယ်မဖြစ်နိုင်ဘူးလို့လည်းသူတွေးတယ်ပေါ့သူယောက်ျားကသူပေါ်မှာဒီလိုလုံးလိုက်မလို့သူကလုံးဝမတွေးထားဘူးဒါမဲ့နောက်ပိုင်းမှာတော့သူလက်ခံသွားတယ်သူယောက်ျားနောက်ထပ်မရင်းငယ်တစ်ယောက်နဲ့ရှုံနေရဆိုတော့သူသိသွားတယ်အဲ့တော့လောလောဆယ်ရှီဥထူနာပြူနီးနဲ့ပဲလှုပ်ထားဖို့အတွက်ဖုန်းလေးကလည်းညွှန်ကြားလိုက်တယ်နေရူကလတာခိုင်းတဲ့အချိန်အကောင်တသွေးမတင်းလိုက်လို့တယ်ရှီဥထူနာပြူရဲ့အတိုင်းဆေးဖို့တယ်ပြီးတော့ run ကိုဆေးတိုက်လိုက်တယ်ပေါ့နော် အဲ့လာပြီးတော့ loweta တွေထည့်ပြီးတော့ ladder သူယောက် जा စီကိုသွားဖို့အတွက်အ мян ဆုံးပြင်ဆင်ပြီးတော့ကားထဲထွက်လာခဲ့တယ်။လောလောဆယ်မှာတော့မရင်ငယ်ထားတယ်မထားဘူးဆိုတဲ့ကိစ္စထက်သူယောက် जा အသက်ရှင်ဖို့အတွက်ကိုပဲသူပို့ပြီးတော့ဂရုစိုက်တယ်ပေါ့နော်။အဲ့ဒီအတွက်ကြောင့်မလို့အသက်ကိုအ мян ကယ်ဖို့အတွက်အဲ့ဒီအိမ်ကအရောက်သွားတယ်ပေါ့။ရောက်သွားတဲ့အချိန်မှာတော့ run ကလည်းနည်းနည်းတဒိရရနေပေါ့နော်။အဲ့ဒီမှာရောက်တာနဲ့ချက်ချင်းကိုစက်ဆီးပီးတာရဲပါတယ်လောက်ပြီးတော့သူ့အိမ်ထဲကိုလျှောက်မပြီးရွှေ့ထားတယ်။ အိမ်လေးကိုရောက်တဲ့အချိန်မှာတော့အခြေအနေအဆအဆပေါင်းလာတာသဘောပေါက်သွားပါပြီ။အဲ့ဒီအချိန်မှာလာတာကတော့မလိုရမလဲဆိုတာကိုဆုံးဖြတ်တော့မယ်ပေါ့နော်။လာတာကအယမ်းကိုအာအောတာပေါ့နော်။ဒီမိန်းကလေးမှာဆွဲဆောင်မှုရှိတဲ့ခန္ဓာကိုယ်လည်းမရှိဘူး။ရုပ်ရည်အပြင်လည်းပြည့်စုံတဲ့သူမဟုတ်ဘူး။ပညာအဆင့်တန်းလည်းမပြည့်စုံမှုအုပ်ဆာလည်းမပြည့်စုံမှုဒါပေမဲ့သူရဲ့ယောက်ျားကသူ့ကိုပစ်ပြီးတော့ဘာဖြစ်လို့နေရူးကိုရွေးချယ်ခဲ့တာလဲဆိုတာကိုသူစဉ်းစားမရဘူးဖြစ်နေရပါပေါ့နော်။ အဲ့ဒီမှာသူတို့နှစ်ယောက်စကားတွေအများကြီးပြောဖြစ်ကြရတဲ့ပေါ့နေရူးကသူ့ကို run တကယ်ချစ်တာပေါ့နော်လာတာကတော့တကယ်မချစ်ဘူးဆိုပြီးတော့ပွပွင်လင်းလင်းပြောတယ်ပေါ့နော်လာတာကလည်းလုံးဝကိုမခံမရနိုင်နေဖြစ်တာပေါ့တယောက်ကြားရဲ့ငယ်နှောင်းကသူ့ကိုစော်ကားပြောဆိုလဲဆိုပြီးတော့သူတို့ဒေါသထွက်နေတာပေါ့နော်အဲ့ဒါနဲ့နောက်ပိုင်းမှာတော့အရန်တွေဆိတ်ဆိုးပြီးတော့နေရူးကို7မိနစ်တွင်အိမ်ရနေထွက်သွားဆိုပြီးတော့အမိန်ပေးလိုက်တာပေါ့နော် နီရူကလည်းနောက်ဆုံးတော့သူမထွက်သွားပေးပါမယ်ဆိုပြီးတော့အထုပ်တွေပြင်ဖို့လုပ်တော့တာပေါ့။နီရူကထွက်သွားဖို့ပြင်ဆင်နေတဲ့အချိန်မှာရန်ကလည်းတတိယလာပြီ။အဲ့တော့လာတာကဘာဖြစ်လို့ရန်ဒီလိုလှောက်ရတာလဲဆိုတာကိုထိတ်တိုင်မေးခဲ့တာပေါ့နော်။ကျမတို့အိမ်ောင်ကြီးမှာဗားအမားတွေရှိနေလို့များဒီလိုနောက်မိန်ကလေးနဲ့ရှုပ်ရတာလဲဆိုပြီးတော့သူ့ရဲ့ယောက်ျားကိုပုံမင်းလေးမေးတယ်။အဲ့ဒီမှာရန်ကလည်းအဲ့ဒီမိန်ကလေးနဲ့အတူရှိနေရတဲ့အချိန်မှာသူအယံပျော်ရှင်ရတယ်ဆိုပြီးတော့ပြောတယ်ပေါ့နော်။ နောက်ပြီးတော့သူဒီမင်းကလေးကိုအယမ်းချစ်တယ်ဆိုတဲ့အကြောင်းကိုလေသူရဲ့မယက်ကြီးရှေ့မှာပွပွနဲ့လေးပြောလိုက်တယ်ပေါ့ဏီရူကတော့ထတ်သွားဖို့ပြင်ဆင်နေတာပေါ့နော်အဲ့ဒါကိုရမ်ကဏီရူကိုနှိမ်မလွတ်ပါနဲ့ဆိုပြီးတော့တောင်းပန်တာပေါ့နော်ဏီရူထွက်မသွားပါနဲ့ဆိုပြီးတော့တောင်းပန်နေတာပြီးတော့ဏီရူမှသူလည်းရရတဲ့ကိုဝင်ရှိနေပြီလို့လေလာတာကိုပြောပြလိုက်တယ်လာတာကအရှမ်းအံ့ဟောသွားတာပေါ့နော်တကယ်တော့သူကကလေးမွေးမပေးနိုင်ဘူးအဲ့ဒီအတွက်ကြောင့်မလို့သူယောက်ျားသူ့ကိုစွန့်ပစ်တယ်ဆိုတာကိုသူသိသွားတယ် ပြီးတော့သူ့ရဲ့ယောက်ျားကနေရူးကိုထိခိုက်အောင်မလုပ်ဖို့အတွက်လေတောင်းဆိုလိုက်တယ်ပေါ့နေရူးမှကိုဝင်ရှိနေပြီဆိုတော့တိလိုက်တဲ့အချိန်ရောက်တော့လေလာတာကသူဘလို့ဆုံးဖြတ်ရမလဲမသိဘူးပေါ့နော်သူကိုရိုင်းကခလေးဖြတ်ချမဲ့သူတွေကိုတော့မှတရားချပြီးသူကိုရိုင်းခလေးမွေးပေးနေတဲ့ဆရာပေါ်မှဖြစ်တဲ့အတွက်ကြောင့်မလို့သူဘလို့ဆုံးဖြတ်ရမလဲမသိဘူးပေါ့နော်သူအိမ်နာဝင်လေပြက်စီမှရောက်တယ်ပေါ့ဒါပေမဲ့နောက်ဆုံးမှာတော့လာတာပြောလိုက်တယ်သူကွာရှင်းပေးပါမယ်ဆိုပြီးတော့နေရူးကိုပြောပြီးတော့ငိုတယ်ပေါ့နော် အဲ့မှာနေရူကလည်းတော်တော်လေးကိုစိတ်မကောင်းဖြစ်သွားတယ်။လာတာပေါ်မှာလည်းကရင်နာတက်သွားတယ်ပေါ့နော်။ခဏနေကြတော့နေရူကလာတာအတွက်ကော်ဖီဖျော်ပေးမယ်ဆိုပြီးတော့မိဖို့ခန်းထဲမှာကော်ဖီတော့ဖြော်နေတယ်။အဲ့ဒီကော်ဖီတော့ဖြော်နေတဲ့အချိန်ခဏလေးရဲ့အတွင်းမှာမထင်မှတ်ထားတဲ့ကိစ္စလေးဖြစ်သွားခေ။သူကော်ဖီဖျော်နေတုန်းမှာပဲလာတာကအိမ်ပြန်ဖို့အတွက်ပြင်လိုက်တယ်ပေါ့နော်။နေရူကတော့ ရောဆင်းရုံပူပူလိုသေးတဲ့အ དྲ ွမ်မပြောင်းသေးဘူးပြောတယ်ပြီးတော့အိမ်ဆောင်ကိုဝင်လာတဲ့အထီးလေးစောင့်ပေးဖို့အတွက်ပြောတယ်ပေါ့နော်ဒါမဲ့လာတာကလုံးဝမဆောင်တော့ဘူးပြပြတသားနေပဲပြန်သွားခဲ့တယ်ပေါ့နော်လာတာကိုမပြောင်းဘဲအတွက်နီရူကအမျိုးမျိုးလိုက်ပြီးတောင်းပန်ပေမဲ့မရတော့ဘူးလာတာပြန်သွားတယ် နေ Now, like water, so it, like ာက်နေ့မနက်ခင်းမှာတော့အဲ့ဒီအပန်းဖြေအိမ်မှာရဲတွေရောက်လာခဲတယ်။ဘာဖြစ်လို့လဲဆိုတော့ရန်ကမင်းညညသေသွားခဲလို့ပါ။ရန်ကသေသွားတဲ့အပြင်နေရူးကလည်းပတ်စံတွေအိမ်ထဲအပြင်ထဲပြီးတော့ထွက်ပြေးမဲ့ပုံစံမျိုးဖြစ်နေခဲတယ်ပေါ့နော်။အဲ့ဒီအတွက်ကြောင့်ရဲတွေကနေရူးကိုတရားခန်းအင်းနဲ့ဆုံဖြတ်လိုက်ကြရတယ်ပေါ့။ဒါပေမဲ့တကယ်တရားခန်းအစစ်ကနေရူးမဟုတ်ဘဲနဲ့လာတာဖြစ်နေခဲတာပါ။ ลาตาကတကယ်တော့နေရူးကိုတကွက်လှဲလိုက်တာပေါ့နော်နေရူး coffee သွားဖြော်နေတဲ့အချိန်မှာသူယောက်ျားကိုလဲကောင်းအောင်နဲ့ဖိပြီးတော့တတ်ခဲတယ်။နောက်ပြီးနေရူးရဲ့အိတ်ထဲကိုလဲပက်ဆန်တွေအပြည့်ထည့်ခဲ့တယ်။အဲ့ဒါပြီးတော့သူကဘယ်သူမှမသိသေးတဲ့အချိန်မှာပြန်သွားခဲ့တယ်။လာတာဒီပန်းဖြေးအိမ်ကိုယောက်လာခဲ့တယ်ဆိုတာကိုနေရူးနဲ့ ram ကလွယ်ရင်ဘယ်သူမှမသိခဲ့ဘူးပေါ့နော် အဲ့တော့ရမ်ကိုတတ်ပြီးတော့ပတ်စံတွေယူသွားမဲ့သူကနေရူးဖြစ်နေကြတာပေါ့နေရူးကတော့တရကန်အဆစ်ဖြစ်သွားခေတာပေါ့နော်သူ့မှာပြះစရာတက်သေးလဲဘာမှမရှိဘူးလာတာလာသွားခေတယ်ဆိုတော့တက်သေးကလည်းမရှိခဲ့ဘူးပေါ့နော်နောက်ဆုံးမှတော့နေရူးကထောင်ကျသွားခဲ့ပါတော့တယ်ဒီဆက်ကားထဲမှာဆိုရင်တော့လာတာမာပါကတရကန်အဆစ်ဖြစ်ပေမဲ့လေပြပြီီလုံနိုင်ခဲ့တဲ့အတွက်သူ့ရဲ့ရောက်ချားကိုလည်းတတ်နိုင်ခဲ့သလိုမင်းငယ်ကိုလည်းထောင်ကျအောင်လုံနိုင်ခဲ့တာဖြစ်ပါတယ် ဒီဇကာလီရဲ့နာမည်ကတော့1 Friday Night ပဲဖြစ်ပါတယ်2023ခုနှစ်မှာထွက်ရှိထားတဲ့အိန္ဒိယဇကာကားကောင်းလေးဖြစ်ပါတယ်